Windows activate လုပ်ဖို့အတွက်ဝေလို့တာဆိုတော့ဒီ file လေးရှိနေဖို့လိုပါတယ်ဒါလေးကို download link ကလည်းဒီ video ရဲ့ description မှာပဲထည့်ပေးထားပါတယ်ဆိုတော့ဗျာကျွန်တော်တို့လောက်အောင်မှာက video ရဲ့ description ကိုသွားဝေလို့တာဆိုတဲ့ link လေးကိုနှိပ်ပြီးတော့ download လေးလုပ်လိုက်ဒီ file လေးရလာလိမ့်မယ်နောက်တစ်ဆင့်အနေနဲ့ကဒီ file လေးကို extract here နဲ့ဖြည့်ပေးရမှာဖြစ်ပါတယ်ဒါပေမဲ့အခုတော့မလုပ်သေးဘူးဒီ file ကိုဒီတိုင်းလေးပဲထားပြီးတော့ကွန်ပျူတာမှာရှိတဲ့ Edifier ရဲ့ software တွေအားလုံးကိုအရင်ပိတ်လိုက်ပါတကယ်လို့ပိတ်လို့စင်မပြေဘူးဆိုလည်းပဲဖြတ်လိုက်ပါเนาะကိစ္စမရှိပါဘူးကျွန်တော်တို့ဒီ Windows မှာဆိုရင် Windows Security ဆိုတဲ့ဟာလေးရှိနေသေးတယ်ဒီကောင်လေးကလည်းတောင်းတင်အောင်ကာကွယ်ပေးနိုင်ပါတယ်ဆိုတော့ဒီ Windows Security တွေကိုလည်းပဲတွားပြီးတော့ကျွန်တော်တို့ကပိတ်ပေးစရာရှိတယ် Windows Security ကိုတွား Real Time Protection ဆိုတာလေးကို on ဖြစ်နေရလေးကို off လုပ်ပေးရမှာဖြစ်ပါတယ် Okay ဒီတော့ဒီ Windows Security ကိုဘယ်လိုတွားရမလဲမသိသေးတဲ့လူတွေသိတော့အောင်ကျွန်တော်တစ်ခါလေးပြလိုက်ရင်ကောင်းမှထင်တယ် Okay အဲ့ဒီတော့အခု error လေးရှိတယ်အဲ့ဒါလေးကိုနှိပ်ရတာနဲ့ဒီထဲမှာ Windows Security ရဲ့ icon လေးရှိတယ်အဲ့ဒါလေးကိုနှိပ်အခုလိုမြင်ကွင်းလေးကိုရောက်သွားလိမ့်မယ်ဆိုတော့ကျွန်တော်တို့ဝင်ပြီးတော့လောက်ရမှာဒီ Binary Anthrax Operation ဆိုတာကိုဝင်ပြီးလောက်ရမှာတခုပြောချင်တာကတကယ်လို့ဒီနေရာမှာဒီ icon လေးရှိမနေခဲ့ဘူးဆိုရင်နောက်တစ်နည်းအနေနဲ့တွားလို့ရတဲ့နေရာရှိတယ်ဒီတောင်းမှာရှိတယ်ဒီ set icon လေးကိုနှိပ်ထားနဲ့အခုလိုမြင်ကွင်းမြင်ရပြီဆိုရင်ကျွန်တော်တို့က keyboard က W စာလေးကိုရိုက်လိုက် Windows Security ဆိုပြီးတော့ပေါ်လာလိမ့်မယ်ဒါပေမဲ့အခုဒီမှာဆိုရင်ကျွန်တော် W မြင်ရသေးပါနဲ့ Windows Security ဆိုပေါ်နေပြီပေါ့နော်ဒါကဘာလဲဆိုတော့ဒီ reset အနေနဲ့ရှိတာပေါ့နော်အရင်ရက်တွေကကျွန်တော်ဝင်ထားခဲ့တဲ့အတွက်ကြောင့်မလို့ဝင်ထားခဲ့တဲ့ဟာတွေကိုဒီ reset အနေနဲ့ဒီမှာသူကပြထားပေးတာဖြစ်တယ်ဒါတွေကိုဖြတ်ချင်တယ်ဆိုလဲကျွန်တော်ပြန်ဖြတ်လို့ရတယ် Okay ဘာဖြစ်ဖြစ်ဒီမြင်ကွင်းရောက်ပြီဆိုရင်ကျွန်တော်က W စာလေးကိုရိုက်လိုက်အခုလို Windows Studio စာကိုမြင်ရရင် click လိုက်တာနဲ့ဒီလိုနေရာကိုရောက်သွားလိမ့်မယ်အခုမြင်နေရတဲ့ဒီ Binary Anthrax Operation စာလေးကိုနှိပ်လိုက်ဒီထဲကိုရောက်ပြီဆိုရင်တော့ဒီမှာ Manage Setting ဆိုပြီးတော့ရှိတယ် Manage Setting ကိုနှိပ်လိုက်ပြီးရင်တော့ဒီမှာ Real Time Protection ဆိုပြီးတော့ရှိမယ်သူ့မှာ on ဖြစ်နေတယ်အဲ့ဒါလေးကိုကျွန်တော်တို့က off လုပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒါလေးကိုမလုပ်ခင်ကျွန်တော်တို့ဒီကောင်တကယ်ပိတ်လိုက်ပြီလားတေချာခြင်းနဲ့ဆိုရင်ကျွန်တော်ပြန်ထွက်လိုက်မယ်ထွက်ပြီးတော့ဒီ Binary Anthrax Operation မှာဒီ icon လေးရဲ့ဘေးမှာအဆင်းအောင်လေးဖြစ်နေရပေါ့နော်တကယ်လို့ကျွန်တော်တို့ကပိတ်လို့ပြီးသွားရင်ဒီမှာအနီအောင်နဲ့ပြီးတော့ဒီအမြောက်လက္ခဏာလေးဖြစ်သွားလိမ့်မယ်အဲ့ဒါလေးပြောင်းလဲသွားပြီပေါ့နော်ဒါဆိုရင်တော့ကျွန်တော်ပိတ်ပြီးရဲ့အနေထားဖြစ်သွားပြီပေါ့အဲ့ဒီတော့အခုဝင်ပြီးတော့ပိတ်လိုက်မယ် Okay ကျွန်တော်ပိတ်လို့ပြီးသွားပြီပြန်ဘက်ထွက်ပြီးတော့ချက်သွားကြည့်ကြည့်မယ် Okay နော်စောစောလေးအဆင်းအောင်မဟုတ်တော့ဘဲနဲ့အနီအောင်အမြောက်လက္ခဏာလေးဖြစ်သွားပြီ Okay ဒါလေးလုပ်လို့ပြီးပြီဆိုတော့ဒီ set file လေးကိုကျွန်တော်တို့ဖြည့်ရမယ့်အချိန်ရောက်ပါပြီဒါနဲ့နေပါအောင်ကျွန်တော်တို့ကဘာလို့ Windows Activate လုပ်ရတာတော့ဘာကြောင့်လဲဆိုတော့အဖြေက Activate မလုပ်ရသေးတဲ့ Windows မှာအခုလို watermark ကြီးပေါ်နေလိမ့်မယ်ကျွန်တော်တို့အနေနဲ့ screen recording လုပ်တဲ့အခါတွေ screenshot လုပ်တဲ့အခါတွေမှာအဲ့ဒီ watermark ကြီးကတော်တော်ကိုမျက်စိရှုပ်စေပါတယ်ကျွန်တော်ကောင်မလေးမြင်တဲ့အတိုင်းပဲအခုထိမလုပ်ရသေးဘူးဒါကြောင့်ပဲအခုလက်တွေ့လုပ်ပြသွားရင်းနဲ့ကျွန်တော်လည်း activated ဖြစ်သွားတာပေါ့နောက်ထပ်တစ်ချက်ကတော့ activate မလုပ်ရသေးတဲ့အခါမှာကွန်ပျူတာရဲ့အလင်းအမောင်တို့ဒီ background image ပေါ့နော် screen image တွေချိန်မရတာတို့တခြား bla bla လေးပေါ့နော်ဒါလုံးလို့မရတာဖြစ်နေတတ်ပါတယ်ဒါလည်းစက်တိုင်းတော့မဟုတ်ဘူးတောင်းရင်ကြောင်ဖြစ်ပုံချင်းမတူကြဘူးဆိုတော့နောက်ထပ်တစ်ခုက activate လုပ်ပါဆိုပြီးတော့ဒီပေါ်လာတာမျိုးတွေခဏခဏဆိုလို့ဖြစ်နေလေးရှိပါတယ်ဒီအချက်တွေက activate မလုပ်မချင်းကြုံနေရမယ့်ပြဿနာလေးတွေပါဒီပြဿနာကိုဖြေရှင်းဖို့ဆိုရင်ပတ်စံအကုန်ခံပြီးတော့ line key ဝယ်သုံးမဲ့အစားအခုကျွန်တော်ပြမယ်နည်းလမ်းနဲ့ပဲဖြေရှင်းလိုက်ကြတာပေါ့ကဲဒါဆိုရင်ကျွန်တော်တို့စလိုက်ကြမယ်ဒါလေးရှင်းပြနေလို့သာကြာနေရပြတကယ်တမ်းကျွန်တော်တို့လုပ်ရမယ့်အလုပ်ကခဏလေးရယ်ဆိုတော့ဒီ zip file လေးပေါ်ကိုမောက်ပိုင်ရလေးတင်right click လေးကိုတစ်ချက်နှိပ်အခုလိုပေါ်လာရင် extract here ဆိုတာလေးကိုနှိပ်ပြီးတော့ဒီ file လေးကိုဖြည့်ရမှာဖြစ်ပါတယ် Okay အခုလို file လေးကြီးကြာလာပြီအခုလို file လေးကြီးကြာလာရင်နှစ်ခုကြာလာရပေါ့နော်ဒီမှာဆိုရင်နှစ်ခုကြာလာတဲ့ထဲကဒီအပြောင် file လေးကိုကျွန်တော်တို့ double click လေးနဲ့တစ်ချက်နှိပ်ပြီးရင်တော့ခဏစောင့်လိုက်ပါအခုလိုပေါက်ကလေးပေါ်လာရင်ဒါလေးကိုနှိပ်လိုက်ကျွန်တော်တို့ကဒီ window ကိုပဲ activate လုပ်မှာဆိုတော့ဒီ window တစ်ခုတည်းကိုပဲအမှန်ကြီးကလေးထားပြီးတော့ကျွန်တော်တို့ကဒါလေးကိုနှိပ်လိုက်နှိပ်ပြီးရင်ခဏတော့စောင့်ရလိမ့်မယ်ဒီ window icon ရဲ့ဘေးမှာဒီအစိမ်းအောင်အမှန်ကြီးကလေးဖြစ်လာရင်ကျွန်တော်ပြီးသွားပါပြီ Okay ဒါဆိုရင်ရပါပြီ window activate ဖြစ်သွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ 100% ကျွန်တော်တို့ရဲ့ window က activate ဖြစ်သွားပြီ Okay အဲ့ဒီတော့လောက်ဆရာရှိတာတွေလည်းအလုံးလုံးလို့ပြီးသွားပြီ Okay နောက်ထပ်ပြောချင်တာလေးတစ်ခုကြံနေသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အခုလောက်သွားတာကဒီ reloader ဆိုတဲ့ file လေးကိုသုံးပြီးတော့လောက်သွားတာ activate လောက်ရတာပေါ့နော် reloader ကိုမသုံးချင်ဘူးတခြား file နဲ့တခြားနည်းလမ်းနဲ့လောက်ချင်တယ်ဆိုရင်လည်းဒီ file လေးရှိသေးပါတယ်ဒီ file လေးကိုကျွန်တော်ဒီနေရာမှာချထားတာအခုလိုမျိုးပြောပြချင်လို့ပါဒီ file လေးကို download link ကိုလည်းပဲဒီ video ရဲ့ description မှာထည့်ပေးထားတယ်အမှန်ဆိုရင်ဒီကောင်လေးကပို့ပြီးတော့မှလွယ်တယ်ဒီ reloader နဲ့လက်ရှိလောက်သွားတဲ့နည်းလမ်းထက်တောင်မှပဲပို့ပြီးတော့လွယ်တယ်ပေါ့နော်အရန်လွယ်တဲ့အတွက်ကြောင့်မို့လည်းပဲအခုလို download link လေးထည့်ပေးပြီးတော့ဒီလောက်ပဲကျွန်တော်ပြောပြလိုက်တာပါကြိုက်တဲ့ file နဲ့လို့ကြိုက်တဲ့အချိန်မှာလို့ Okay ဒါဆိုရင်တခုသိချင်တာရှိရင်လည်းပဲ comment မှာဝင်ရေးထားခဲ့လိုက်ပါကျွန်တော်အမြဲ reply ပြန်ပေးနေပါတယ်အားလုံးပဲအဆင်ပြေကြပါစေအားလုံးပဲ stay safe ပါ